လွန်ခဲ့တဲ့တစ်နေ့ကပေါက်ကွဲမှုဖြစ်ပွားခဲ့ပြီးပျောက်ဆုံးသွားခဲ့တဲ့အာဂျင်တီးနားရေတပ်ရဲ့ရေငုပ်သင်္ဘောဖြစ်တဲ့ ARA San Juan ကိုတော့ပင်လယ်ရေမျက်နှာပြင်အောက်မှာပြန်လည်တွေ့ရှိခဲ့တယ်လို့အာဂျင်တီးနားချိန်လက်ကနိုဝင်ဘာလ6ရက်နေ့မှာပြောကြားခဲ့ပါရယ်အမှု დან 45ဦးလည်းបាត់သွားခဲ့တဲ့အဲ့ဒီပျောက်ဆုံးသင်္ဘောကိုတော့အာဂျင်တီးနားအစိုးရကင ਾਇ င်ထားတဲ့ American ပ ෞද්ගලික ပိုင်းရှာဖွေကုမ္ပဏီတစ်ခုဖြစ်တဲ့ Ocean Infinity တက်စီဘက်ကွန်စထရတ်တာအဖွဲ့ကရှာဖွေတွေ့ရှိခဲ့တာပဲဖြစ်ပါရယ် ပီဂရေဟိနိဝင်ဘာဆာ9နှစ်ကအဲ့ဒီဂျင်ဟောတင်မောဟာနိုင်ငံတောင်ဖြားဘိုက်မှာရှိတဲ့ဥရှွာအီယာမြို့နယ်ကနေခြေဆိုင်စကန်းစီကိုပြောင်းနေထွက်ခွာလာခြင်းမှာပဲအာဂျင်တိုင်ကမ်းခြေနေကီလိုမီတာ450กว่าလောက်မှာဆက်သွယ်ဖျက်ပြတ်တော့တောက်ခဲ့တာဖြစ်လဲလို့သိရပါတယ်။ပျောက်ဆုံးတင်မောတာတဝရဖခင်ဖြစ်သူလူဝစ်နစ်ကတော့ကျွန်တော်ကတော့သူတို့ဒီအသက်ရှင်နေဦးမဲလို့မျော်လင့်ထားတယ်လို့သတင်းတောက်တွေကိုပြောကြားခဲ့ပါတယ်။အာဂျင်တီးနားတမားမော်ရီစီယိုမက်ခရီကတော့ဆန်ဟွာတင်မောပေါ်မှာအသက်ရှင်ကျန်နေတူမရှိကြောင်းအစိုးရဘဏ်ကထုတ်ပြန်ကြေညာထားတယ် အာဂျင်တီးနာပြည်ရဲ့ပြောရေးဆိုခွင့်ရှိသူရမေလိုက Ocean Infinity တမပေါ်ရှားဖွေမှုအတဲတစ်ခုလෞဆောင်မှုဆုံးျက်ခဲ့ပြီးဖျားသခင်ရဲ့ကျေးဇူးတော်ကြောင့်အခုလိုရှားဖွေတွေးရှိခဲ့တာဖြစ်တယ်လို့ဆိုပါတယ်။အဲ့ဒီရှင်ကိုတင်ပေါ်ပြသမှုဖြစ်စဉ်တော့အာဂျင်တီးနာရည်တဲ့ကြီးကအပအဝင်အစင်းမြင့်အရှီးအများပြရှားရုကနေထုတ်ပယ်ခံရရတယ်လို့လက်တင်အမေရိကရဲ့ကာကွယ်ရေးတုံးစီအ ਨੇ စုံနိုင်ငံတွေကမှပါဝင်တဲ့အာဂျင်တီးနာစစ်တပ်ပေါ်မှာစမ်းစစ်ဝေဖန်မှုတွေပြန်လေလෞဆောင်ခဲ့ရတယ်လို့လည်းသိရပါတယ်။